စစ်မှန်တဲ့ပညာရေးကလည်းအောင်မြင်မှုအိမ်မက်တွေအားလုံးကိုဖန်တီးပေးနိုင်လိမ့်မယ်လို့ယုံကြည်ပါတယ်အဲ့ဒါကြောင့်မို့မတို့ယုံကြည်တဲ့မြန်မာ Imperial College ကလည်းအောင်မြင်မှုအိမ်မက်တွေအားလုံးအတွက်အကောင်းဆုံးစူးစမ်းသွားပါမယ်လို့မှဒီနေ့ပြောချင်ပါတယ် Student life ကတော့ဒီမှာပျော်စရာရမ်းကောင်းတယ် Bachelor မှာလည်း assignment လုပ်ရတယ် presentation လုပ်ရတယ် group work တွေနဲ့ရောပြီးတော့ campaign တွေ activity အများကြီးလုပ်ရတယ်ပေါ့နော်ကျွန်တော်ဒီကျောင်းမှာသင်ရတဲ့အရာတွေအလုံးမှာပုံမှန်လုံးနေတာထက်ကိုဒီ education ကိုကျွန်တော်ထပ်ပြီးပေါင်းထည့်လိုက်တဲ့အချိန်မှာပို့ပြီးတော့လုံနိုင်လာတယ်ပို့ပြီးတော့နားလည်တယ်ပို့ပြီးလွယ်ကူလာတယ်ပို့ပြီးတော့အရှိရောက်တယ်ပေါ့နော်တကယ်တော့ကျွန်တော်တို့ဒီပညာရက်တွေဆိုတာကတန်ဖိုးဖြတ်လို့မရပါဘူးဒီလိုမျိုးပညာတွေကိုကျွန်တော်တို့ဒါပြောမှဆိုဂရုတစိုက်နဲ့တည်တည်ချာချာသင်ကြားပေးရတဲ့ teacher ပို့ရော MIC team တစ်ခုလုံးရောကျေးဇူးတင်ပါတယ်စာသင်ကြားမှုတစ်ခုတည်းမဟုတ်ပဲအားကစားအမှုပညာနဲ့ extra curricular activities တွေအများကြီးပြုလုပ်နိုင်တော့ကျွန်တော် MIC ကျောင်းသားဘွားအရင်ပြောစရာကောင်းပါတယ်ဒီကျောင်းမှာသူက activities တွေအများကြီးရှိရဗျာဒီ music ပဲဖြစ်ဖြစ် dance ပဲဖြစ်ဖြစ် art ပဲဖြစ်ဖြစ်အစုံရှိရဗျာပြီးတော့ gaming တော့ရှိသေးရဗျာအဲ့တော့လုံးဝ activity တွေရတဲ့အစုံပဲအဲ့လိုမျိုး activity တွေရှိတော့ကျောင်းသားတွေကို education နဲ့ပတ်သက်ရင်ပို့ပြီးတော့ engage ဖြစ်စေရပါတော့ MIC တက်ခဲ့တဲ့တောက်လျှောက်လုံးကျွန်တော်လုံးဝပြောခဲ့ပါတယ် inspire ဖြစ်တဲ့သူက teacher ပို့ပေါ့နော် teacher ပို့လိုမျိုးလူငယ်တွေအတွက်ပေါ့နော်အများကြီးပညာရေးနဲ့ပတ်သက်တဲ့အခွင့်အလမ်းတွေအကျိုးပြုနိုင်မယ်စီးပွားရေးလုပ်ငန်းတွေအဲ့လိုမျိုးတွေလုပ်နိုင်မယ်လို့ကိုရည်မှန်းထားပါတယ် MIC မှာဆိုရင်စီးပွားရေးနဲ့ပတ်သက်တဲ့စာအုပ်တွေအပြင်အခြားဗဟုသုတရရှိစေမယ့်စာအုပ်တွေအများကြီးကိုလည်း Imperial Library မှာထားရှိပေးထားပါတယ်21ရာစုရဲ့စင်ခေါ်မှုတွေကိုရင်ဆိုင်မှုပညာရေးကအရေးပါတဲ့ခံကဏ္ဍမှာပါဝင်ပါတယ်စစ်မှန်တဲ့ပညာရေးရဲ့စ조사အထောက်မှုရဲ့ယုံကြည်မှုရဲ့တည်မှုရဲ့ရှိအောင်မှု impact တွေအားလုံးကကျမတို့အတွက်ဖြစ်လာမှာပါအရင်တော့ HND နဲ့ Bachelor တက်တော့ငါဆိုညီမနဲ့ရွေးတူကျောင်းသားတွေတဲ့အဲ့လိုညီမတက်ခဲ့ရတယ်ဒါပေမဲ့ MBA မှာကျတော့ညီမတက်တဲ့ချိန်တော့ငါဆိုလို့ရှိရင်ဒီ work experience ရှိတဲ့အမတွေကိုတွေလည်းတော်တော်များတက်ခဲ့ရတော့ကြောင့်ညီမအတွက် future မှာဒီကိုက business လုပ်ချင်တယ်ဆိုလို့ရှိရင်လည်းဒီအမတွေကိုတွေရဲ့ experience ကိုယူပြီးတော့မှလုပ်လို့ရတယ်ပေါ့နော် MIU ကတော့ဒါနာမည်ကြီးတဲ့ကျောင်းထဲမှာလည်းကိုပါတယ်ပြီးတော့ဒီ cost structure တွေအနေနဲ့ကလည်းပေါ့နော်ကိုရိုးလိုအလုပ်လုပ်တဲ့လူတွေအတွက်ပို့ပြီးတော့အချိန်အားဖြင့် flexible ဖြစ်တယ်ဆိုတဲ့အတွက်ပေါ့နော် MBA ကိုတက်ဖို့ရွေးခဲ့တာပါ MIC ကကျွန်တော်ရဲ့ဒီ turning point တစ်ခုထဲမှာလည်းပါတယ်ပြီးတော့ကျွန်တော်ရဲ့ career development အတွက်လည်းအများကြီးကို support ဖြစ်ခဲ့ပါတယ်ပညာရေးနဲ့ပတ်သက်ပြီးလို့တဲ့ချိန်မှာလစ်ဟာမှုမရှိရပါဘောเนาะအကြောင်းကဆရာမတွေကနေပြီးတော့မို့ supporting အများကြီးပေးရပြီးတော့ဒီတငယ်ချင်းတွေကလည်းတယောက်နဲ့တယောက် support ဖြစ်ကြရပေါ့เนาะသိချင်တဲ့အရာတွေကိုအဆင်မပြေတဲ့အရာတွေဆိုလို့ရှိရင် student support ကကိုရီမတွေကနေပြီးကူညီပေးရပေါ့เนาะဆိုတော့အဲ့အတွက်မို့ဒီမှာတက်ရတဲ့ချိန်ကြီးကဒါပြောရမယ်ဆိုလို့ရှိရင် experience တွေတဲ့အရန်ကောင်းတယ် international အဆင့်မိမိပေါ့เนาะတက်ရတဲ့ feeling မျိုးလေးရရပြီးတော့တကယ်ကျောင်းရဲ့ surroundings ကလည်းအရန်အောင်မှာ warmly welcome ဖြစ်တဲ့အတွက်ကြောင့်မိုးနေနဲ့ဒါလာရောက်ပေါ့เนาะတက်ဖို့အတွက်အကုန်လုံးဖိတ်ခေါ်ချင်ပါတယ် UK quality education ကိုပေးထားတာဖြစ်တဲ့အတွက်ကိုကျွန်တော်တို့ presentation လုပ်တဲ့အခါရောပြီးတော့ assignment တွေကျွန်တော်တို့ထပ်တဲ့အခါမှာလည်းအရန်ကိုမှ standard ရှိနဲ့လုံးဝ higher quality education ကိုရရှိမှာဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့အခုမှစတက်မယ်ညီလေးညီမလေးတွေကိုလည်းကျွန်တော်တို့ကနေပြီးတော့နှွေးထွေးစွာဖိတ်ခေါ်ပါရခင်ဗျာအိမ်မက်မက်ပါအိမ်မက်များယုံကြည်ပါအိမ်မက်များအကောင့်ထဲပေါ်ပါလို့ပြောချင်ပါတယ်ရှင်မတို့ရဲ့မြန်မာ Imperial College MIC ကနေနှွေးထွေးစွာကြိုဆိုလိုက်ရပါတယ် Start small dream big အိမ်မက်တော့အကြီးမှန်းရမယ်ဒါပေမဲ့ဒီအိမ်မက်သေးသေးလေးတွေကနေစပါလို့တစ်ချက်ပြောချင်ပါတယ် Grade 9နဲ့ Grade 10တက်နေတဲ့ကျောင်းသူကျောင်းသားတွေအတွက်အင်္ဂလန်နိုင်ငံတိုက်ရိုက်ပေးအပ်တဲ့ Imperial International Foundation Program တက္ကသိုလ်ဝင်တဲ့အောင်မြင်ပြီးသူတွေအတွက် Bachelor in Business and Management Bachelor in Marketing Management Bachelor in Hospitality and Tourism Management တက္ကသိုလ်ဘွဲရပြီးသွားပြီးလုပ်ငန်းခွင်မှာပို့ပြီးအောင်မြင်တဲ့အခွင့်အလမ်းတွေရရှိခြင်းတဲ့သူငယ်တွေအားလုံးအတွက်အင်္ဂလန်နိုင်ငံကနေပေးတဲ့စီးပွားရေးမဟာဘွဲ MBA တကယ်လက်တွေ့လောကမှာဒီထက်ပိုပြီးစနစ်တကျအုပ်ချုပ်မှုနည်းပညာတွေရကျင်တဲ့သူတွေအတွက် Doctorate in Business Administration Program ကိုမတော်တက်ရောက်လို့ရပါတယ်။နောက်ဆုံးပြုလုပ်ထားတဲ့ program တွေကတော့ Certificate Program တွေပဲဖြစ်ပါတယ်။မြန်မာ Imperial College MIC အိမ်မက်မက်ပါအိမ်မက်များကိုယုံကြည်ပါအိမ်မက်များကိုအကောင့်ထဲပေါ်ပါ